โอ้โหขนาดเล็กขนาดเล็กကျွန်တော်တို့ခုပြောပြမယ်ကျွန်တော်တို့ကလေပျော်ရွှင်မှုကိုလိုက်ပြီးတော့ရှာနေလို့မရအောင်ပျော်ရွှင်မှုကိုမရှာပါနဲ့ပျော်ရွှင်မှုကိုလိုက်ရှာနေရဆိုရင်ပို့ပြီးတော့မပျော်မရွှင်ဖြစ်ရလိမ့်ရှိရဲ့ဗျအားလုံးမင်္ဂလာပါကျွန်တော်ရဲ့ Let's Have Conversations အစီအစဉ်ကနေကြိုဆိုလိုက်ပါရစေကျွန်တော်တို့လေဒီပျော်ရွှင်မှုနဲ့ပတ်သက်ပြီးတော့မှဟိုခင်မယူဆချက်လွဲမားနေတာလေးရှိရဗျာအဲ့ဒါပါလဲဆိုပျော်ရွှင်စရာကောင်းတဲ့ဘဝကြီးဆိုအမြဲတမ်းပျော်ရွှင်နေရမယ်လို့ယူရယူဆတတ်ကြတယ်ဒါပေမဲ့အဲ့ဒါကြီးကမှန်ကန်တဲ့ယူဆချက်လို့ကျွန်တော်ပြောလို့မရအောင်ပြောလို့မရဘူးတဲ့လို့ပြောရမှာပေါ့နော်ဘာလို့လဲဆိုတာကျွန်တော်ကိုယ်တိုင်ရှာဖွေတွေးရှိတာမဟုတ်ဘူးသူများတွေရှာဖွေတွေးရှိထားတဲ့ဟာကိုပြောပြမှာဆိုအဲ့တော့ကျွန်တော်တို့ရဲ့ဒီလူတယောက်ရဲ့ပျော်ရွှင်မှုမှာဒီမပျော်မရွှင်ဖြစ်ရတာတွေ၊နာကျင်တာတွေ၊ခက်ခဲတာတွေ၊ traumatic experience တွေကပြောရအောင်အလုံးပေါင်းချုပ်ပြီးပြောလိုက်အခက်အခဲတွေကပျော်ရွှင်မှုအတွက်ကိုအင်မတန်မှကိုအရေးကြီးတယ်လို့ပြောကြတယ်ဗျ။ဒီပညာရှင်တွေကပြောကြတာ။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီအခက်အခဲဆိုတဲ့အရာကိုကျွန်တော်တို့ကကြော်ဖြတ်ပြီးခါမှပျော်ရွှင်မှုဆိုတဲ့အရာတွေကိုကျွန်တော်တို့ကပို့ပြီးတော့မှတန်ဖိုးထားပို့ပြီးတော့သိလာနိုင်တာပေါ့နော်။အဲ့မှာနောက်ထပ်တူဒီပညာရှင်တယောက်ကနေပြီးတော့မှ anti fragile system ဆိုပြီးတော့မှသူရှာဖွေတွေးရှိထားတဲ့အကြောင်းအရာလေးကျွန်တော်ပြောပြမယ်။အဲ့ဒါပါလဲဆိုတော့ကျွန်တော်တို့အရာဝတ္ထုတစ်ခုကိုပစ္စည်းတစ်ခုခုချလိုက်မယ်။သူ့ရဲ့ပုံစံမူရင်းသဏ္ဍာန်လေးပြတ်သွားမယ်။ဒါပေမဲ့သူခဏလေးပြတ်သွားပြီးတော့မှပြန်ပြီးတော့ယုံကန်တယ်။ပြီးတော့သူ့ရဲ့ပုံစံမူလားပုံစံအတိုင်းဖြစ်သွားတယ်။အဲ့ဒါတစ်ခုနောက်ထပ်တစ်မျိုးကကြတော့ဗာလဲဆိုဒီပစ္စည်းတစ်ခုပေါ်ကိုအရာဝတ္ထုတစ်ခုချလိုက်မယ်သူ့ရဲ့ပုံပြတ်သွားတယ်အောက်ထိကျသွားမယ်ပြီးရင်ပြန်ကန်ထွက်လိုက်တယ်ပြန်ကန်ထွက်တဲ့အချိန်မှာသူကမူလထပ်ပို့ပြီးတော့မှကြီးလာတယ်မူလထပ်ပို့ပြီးတော့မှတန်မာလာတယ်အဲ့ဒါက anti fragile system ဆိုပြီးတော့မှသူပြောတယ်ဆိုအဲ့ဒါဟိုကျွန်တော်တို့ရဲ့လူသားတွေမှာလည်းအဲ့လို system မျိုးရှိတယ်ဆိုပြီးတော့သူပြောပြတယ်အဲ့ဒါကိုကျွန်တော်တို့နည်းနည်းဆက်ဆက်ဥပမာနဲ့ပြရမယ်ဆိုရင်ဗာလဲဆိုတော့ဂျင်မကစားတာကျွန်တော်တို့ဒီကြွက်သားတွေအတွက်ကိုကျွန်တော်တို့ဂျင်မလေးကစားတယ်အဓိကပါလဲကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ကိုကျွန်တော်တို့ဥမာလက်မောင်းဆိုလက်မောင်းအတွက် pressure တွေပေးရတာတင်းအားတွေပေးရတာအဲ့ခါမှာသူကပြန်ကန်ပြီးတော့မှကြီးမားလာတယ်ဒီကြွက်သားတစ်ခုကျွန်တော်တို့ရလာတာဆိုတော့ကျွန်တော်တို့ရဲ့လူသားတွေမှာလည်းအဲ့လိုမျိုးပဲဒီပျော်ရွှင်မှုတစ်ခုရဖို့အတွက်ဆိုရင်ပျော်ရွှင်စရာကောင်းလွန်တဲ့ဘဝကြီးတစ်ခုလိုချင်နေုံနဲ့မရအောင်အခက်ခဲတွေကိုရင်ဆိုင်ကြော်ဖြတ်ပြီးခါမှာပူပြီးတော့မှပျော်ရွှင်စရာကောင်းတဲ့ဘဝကြီးကိုရရှိပါတယ်ဆိုပြီးတော့သူကပြောသွားတယ်ဗျ။အဲ့မှာလေကျွန်တော်ကြားဖြတ်ပြီးပြောပြခြင်းနဲ့ဟာပါလဲဆိုကျွန်တော်တို့ဒီ10တန်းလောက်ကဗျ။အဲ့အခွေတချင်းခွေထူးရဲ့လင်းရဲ့လူသားဘဝဆိုရဲတချင်းအဲ့လူသားဘဝတည်းကစာသားလေးတစ်ချောင်းပေါ့နော်ပျော်ပူမီးတွေထဲမှာပျော်စရာဆိုတာရှိတယ်ဆိုရဲစာသားလေးကျွန်တော်အတွက်ကအဲ့အချိန်မှာကျွန်တော်10တန်းပဲရှိသေးတာ9တန်းလား10တန်းလားမသိဘူး။အဲ့အချိန်မှာအဲ့စာသားကကျွန်တော်တော်တော်ကြီးကိုလုံဆော်တယ်ကျွန်တော်အတွေးခေါ်တွေကိုပူမီးတွေထဲမှာဘယ်လိုလုပ်ပျော်စရာရှိမှာလဲပူမီးတွေထဲမှာငါတို့ဟိုပျော်စရာဘယ်လိုရှာဖွေလို့ရမှာလဲဆိုပြီးတော့ကျွန်တော်တို့ယူဆခဲ့တာပေါ့နော်အဲ့ဒါကြီးကကျွန်တော်တော်တော်ကြီးစဉ်းစားစေခဲ့တဲ့အဲ့စာသားလေးတစ်ချောင်းอ่ะတကယ်ပဲအဲ့လိုမျိုးနောက်ပိုင်းနောက်ပိုင်းမှာပေါ့နော်ကျွန်တော်တို့အသက်လေးနည်းနည်းရလာတဲ့ဖြတ်ကျော်မှုလေးတွေနည်းနည်းဖြစ်လာတဲ့အချိန်မှာပူမီးဆိုတဲ့ဟာလည်းအများနဲ့ပူလောင်နေတဲ့အရာမှာမဟုတ်လားအဲ့ကြားထဲမှာကျွန်တော်တို့မြင်တတ်မယ်နေတတ်မယ်ဆိုရင်ပျော်စရာလေးတွေကိုပျော်ရွှင်စရာလေးတွေကိုမြင်ရတယ်ပေါ့ဗျာဒါလေးလေးကိုဟိုဒါကျွန်တော်ဒီပျော်ရွှင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်ကောင်းတဲ့ပထမဆုံးရောက်ခဲ့တဲ့အတွေ့အလေးကအဲ့တချင်းလေးနဲ့စတယ်ဗျာထားပါတော့ဒါကျွန်တော်ရဲ့ personal experience အဲ့တော့နောက်ထပ်တစ်ခု तू ကပြောပြထားတဲ့စကားလုံးလေးတစ်လုံးရှိတယ်အဲ့ဒါပါလဲသူ PTG ပေါ့နော် post traumatic growth လို့ခေါ်တယ်ကျွန်တော်တို့ကအခက်အခဲတွေပြဿနာတွေတစ်ခုခုကိုကြုံလာပြီးတဲ့နောက်ပိုင်းမှာပြန်ပြီးတော့ပို့ပြီးတော့ကြီးမားလာတယ်ပို့ပြီးတော့မှအကောင်းလာတဲ့လူတယောက်ဖြစ်လာတယ်ဥပမာကျွန်တော်လူမျိုးပေါ့ဟဲ့လေတကူကူဗျာကျွန်တော်တို့ကဟို negative ကျွန်တော်မှာဖြစ်ပြီဆိုရင်ကျွန်တော်ကပို့ပြီးတော့ဒီဟာကိုဘယ်လိုဖြေရှင်းရမလဲဒီပြဿနာကိုဘယ်လိုကျော်လွှားရမလဲဒီတစ်ပူကောင်းတဲ့လူတယောက်ဖြစ်လာအောင်ကိုဘယ်လိုလုပ်ရမလဲဆိုတဲ့ဟာမျိုးတွေကိုစဉ်းစားတတ်တဲ့လူမျိုးတွေအဲ့လူမျိုးတွေမှာကျတော့ဘာဖြစ်လဲဆိုတော့ post traumatic growth ဆိုတဲ့အားမျိုးတွေရှိကြတယ်တချို့တွေကျတော့ဒီကျွန်တော်စကားလုံးမေ့သွားပြီ trauma ဖြစ်ပြီးသွားပြီဆိုရင် post traumatic ဘာလဲမသိဘူးအဲ့လိုမျိုး diagnosis ဖြစ်တဲ့ဟာမျိုးတွေအဲ့တော့ပို့ပြီးတော့နှိမ့်ကြသွားတဲ့ဟာမျိုးတွေရှိတယ်ဒါပေမဲ့ဒီ post traumatic growth ဟိုပုံမှန်ရှိတတ်တဲ့လူတွေကပို့ပြီးတော့ပျော်ရွှင်တတ်ကြတယ်ဆိုပြီးတော့မှဒီသူတို့ရဲ့ research တွေကနေပြောထားတာတွေ့ရတယ်နောက်ထပ်တစ်ခုဒီ research မှာကျတော့သူပြောထားတဲ့ဟာလေးကတော်တော်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ပထမဆုံးအဖွင့်မှာပြောခဲ့သလိုပဲ
ပျော်ရွှင်မှုကိုတချို့လူတွေဗျာတချို့လူတွေကဒီဘဝမှာပျော်ရွှင်မှုကအရေးအကြီးဆုံးပဲပျော်ရွှင်နေဖို့လိုတယ်ပျော်ရွှင်မှုကိုရှာဖွေရမယ်ပပညာညာပေါ့ဒါမျိုးတွေပြောတယ်ကြဒါပေမဲ့အဲ့ဒါကြီးကပြဿနာအကြီးရှိတယ်အဲ့လိုယုံကြည်ပြီးတော့ပျော်ရွှင်မှုကိုလိုက်ရှာနေတဲ့သူတွေကမပျော်မရွှင်ဖြစ်နေရတာမျိုးတွေပိုသွားတွေ့ရတယ်အဆိုးဆုံးကတော့ depression တွေဖြစ်နေတဲ့ကြတာမျိုးတွေသွားတွေ့ရတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကဒီပျော်ရွှင်မှုကိုဓာတ်ရိုက်ကြီးရှာဖွေလို့မရဘူးဆိုပြီးတော့မှအဲ့ research ကပြောတယ်ဗျဆိုတော့စိတ်ဝင်စားဖို့ကောင်းတာအဲ့ဒါဆိုရင်ငါတို့ပျော်ရွှင်မှုကိုမရှာဖွေရတော့ဘူးလားဘယ်လိုမျိုးနဲ့ပျော်ရွှင်မှုကိုမြင်ရမှာလဲလက်ခံရမှာလဲဆိုတော့မိကုန်းနေတက်လာရောသူကပျော်ရွှင်မှုကို indirect way နဲ့ရှာဖွေပါတဲ့အဲ့မှာသူပြောပြတဲ့ဥပမာလေးကိုကျွန်တော်ပြောပြမယ်တော်တော်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ကဒီအလင်းရောင်နေရောင်ကြီးပေါ့နော်နေရောင်ကြီးကိုလူတွေအတွက်အကျိုးရှိရဲ့နေရောင်ကြီးကိုသဘောကျတယ်ဒါပေမဲ့ကျွန်တော်တို့ကနေရောင်ကြီးကိုသဘောကျပါတယ်ဆိုပြီးတော့နေကြီးကိုမောကြည့်နေလို့မရအောင်ခဏလေးမောကြည့်လိုက်အဲ့နေရောင်ကြီးကြောင့်ကျွန်တော်တို့မျက်စိတွေစူးမယ်ချိန်မယ်ဆက်ပြီးကြည့်လို့မရအောင်ဆက်ရှိသဖြင့်ဒါပေမဲ့နေရောင်ကြီးကိုဒီလိုအထရိယံဖန်တုံးလေးတစ်ခုကိုဖြတ်ပြီးတော့ကြည့်လိုက်မယ်ဆိုတော့ rainbow တွေမြင်ရမယ်ဘလောက်လားလဲဆိုတော့ပျော်ရွှင်မှုဆိုတာလဲထွန်းနီး၎င်းပဲပျော်ရွှင်မှုကိုဓာတ်ရိုက်ကြီးရှာဖွေဖို့မကြိုးစားပါနဲ့ indirect way နဲ့ရှာဖွေဖို့ကြိုးစားပါဆိုပြီးတော့မှသူပြောသွားတယ်ဗျဆိုတော့ဟုတ်ပြီအဲ့ indirect way တွေကဘာတွေလဲဆိုတော့ကျွန်တော်တို့နောက်ထပ်မေးခွန်းတစ်ခုတက်လာမယ်အဲ့မှာဆိုရင်ကျွန်တော်ခြုံငုံပြီးပြောလိုက်မယ်ဆိုတော့ကျွန်တော်အရင်တုန်းကဒီပျော်ရွှင်မှုနဲ့ပတ်သက်ပြီးပြောခဲ့တဲ့ခေါင်းစဉ်တွေလည်းပါတယ်ခြုံငုံပြီးပြောရမယ်ဆိုရင်အကောင်းမြင်စိတ်ပေါ့နော်လူတစ်ယောက်ရဲ့ attitude ကသိကိုအရေးကြီးတယ်ခုနပထမမှာပြောခဲ့သလိုမျိုးtrauma တစ်ခုဖြစ်ပြီးတော့ growth ဖြစ်မှာလား down သွားမှာလားဆိုတဲ့ဟာကိုယ့်ရဲ့ရွေးချယ်မှုနဲ့သက်ဆိုင်လာမျိုးတွေလည်းရှိလာနိုင်တယ်အဲ့တော့ပြဿနာတွေကိုဖြေရှင်းမယ်ရှေ့ဆက်မယ်ကြိုးစားမယ်ဆိုတဲ့လူတွေမှာကပို့ပြီးတော့မှပျော်ရွှင်မှုကိုပို့ပြီးတော့သူတို့ရကြတယ်ဥပမာကျွန်တော်တို့ကကိုယ့်ရဲ့ရှင်သန်မှုကဘာအတွက်လဲရည်ရွယ်ချက်တစ်ခုနဲ့သူတို့အောင်မြင်မှုတစ်ခုဒါမှမဟုတ်အောင်မြင်မှုဆိုတဲ့ဟာကြီးကသိဟိုပါဖြစ်ပါတယ်ရည်ရွယ်ချက်တစ်ခုနဲ့ရှင်သန်တဲ့သူတို့မနဲ့အိယာအနေနူထားလာတိုင်းမှာဘာအတွက်လဲဘာလုပ်ဖို့လဲရည်ရွယ်ချက်တွေရှိရအလုပ်တွေလုပ်မယ်ဘာတွေလုပ်မယ်ဘယ်ဟာတွေဖြစ်အောင်လုပ်မယ်စသဖြင့်ရည်ရွယ်ချက်နဲ့နေနေတဲ့လူတွေဒါမျိုးတွေပြီးတော့ကျွန်တော်တို့ရဲ့ကိုယ့်ရဲ့အနီးအနားမိတ်ဆွေအပေါင်းအသင်းကိုယ့်ရဲ့လူတွေနဲ့ကိုယ့်ရဲ့အတိုင်းဝိုင်းနဲ့ quality time လေးတွေ spend လုပ်တာမျိုးတွေနောက်တစ်ခုကဒီကျွန်တော်တို့လေ့ကျင့်ခန်းတွေလုပ်တာ physical activities တွေလုပ်တာမျိုးတွေဒါမျိုးတွေကကျွန်တော်တို့လူတယောက်ကိုပျော်ရွှင်မှုတွေပူရစေရပေါ့နော်ဒီလို indirect way တွေနဲ့ပျော်ရွှင်မှုကိုရှာဖွေသင့်တယ်ဆိုပြီးတော့မှသူကပြောသွားတယ်ပြဿနာတွေဖြေရှင်းဖို့ဆိုတော့ number 1အရေးကြီးဆုံးပဲပေါ့ဗျာနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဟာတစ်ခုကပါလဲဆိုတော့ curious အရင်ဖြစ်တဲ့လူတွေတအားသိကျင်တဲ့လူတွေမိကုန်းတွေတအားမေးတဲ့လူတွေအဲ့လိုလူတွေကပူပြီးတော့ပျော်ရွှင်တတ်ကြတယ်ပူပြီးပျော်တတ်တဲ့အပြင်ပူပြီးတော့မှလည်းအသက်ရှည်ကြတယ်တဲ့curiosity နဲ့အပြည့်အနေရပါတော့။ curiosity ဖြစ်တယ်ဆိုတဲ့ဟာမှလည်းအပေါ်ယံမဟုတ်သူကတခုခုကို deeply curious ဖြစ်တာမျိုးအတွင်းကြကြလေ့လာတဲ့စာပေလားအနုပညာလားဂီတလားစီးပွားရေးလားဘာပဲဖြစ်ဖြစ်ပါပညာရဲ့တခုခုကိုတအား curious ဖြစ်တယ်မိကုန်းနေထုတ်တယ်အဲ့ဒါကိုလေ့လာတယ်အဲ့လိုလူတွေကပို့ပြီးတော့ပျော်ရွှင်တတ်ကြလို့ပို့ပြီးတော့လည်းအသက်ရှည်ကြတယ်တဲ့ဆိုဒါတော့ဆိုရင်တော့ကိုယ့်ရဲ့ဘဝပျော်ရွှင်ဖို့အတွက်ဆိုရင်ဘယ်လိုနေထိုင်ရမယ်ဆိုတဲ့ဟာကိုသိမြင်နေလောက်ပြီလို့ကျွန်တော်ယူဆပါတယ်ပျော်ရွှင်မှုနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောခဲ့တဲ့ဗီဒီယိုတွေများနေပါပြီဆိုတော့အခုကျွန်တော်ဆွေးနွေးခဲ့တဲ့အကြောင်းအရာလေးတွေကိုဘယ်လိုမြင်လဲအောက်က comment မှာဝင်ပြီးတော့ဆွေးနွေးပေးကြပါဦးဆွေးနွေးငင်းခုန်ခြင်းတဲ့သဘောမတူဘူးဆိုရင်လည်းဆွေးနွေးငင်းခုန်တော့ရပါတယ်ဒါနဲ့တစ်ခုပြောရအောင်မယ်ဒီဗီဒီယိုမှာကျွန်တော်ပြောသွားတဲ့အချက်လက်တွေအားလုံးကဟိုကျွန်တော်ကိုယ်တိုင်ရှာဖွေတွေ့ရှိတာလုံးဝမဟုတ်ဘူးနော်နိုင်ငံတကာပညာရှင်တွေသူတို့ရဲ့ research တွေသူတို့ရဲ့study တွေကိုကျွန်တော်ကပြန်ပြီးတော့မှကြည်တာလေ့လာတာဖတ်တာတွေလုပ်ပြီးတော့မှကျွန်တော်ကဒီမှာပြောပြတာပါကျွန်တော်ရဲ့ကိုယ်ပိုင်အကြောင်းအရာတွေကိုကျွန်တော်သိထားပြီးတော့ကျွန်တော်ရဲ့ research မဟုတ်ပါဘူးမူရင်းဖန်တီးတဲ့သူတွေမူရင်းရှာဖွေတွေ့ရှိတဲ့သူတွေကိုလည်းကျေးဇူးတင်ကြောင်းပြောကြွပါရစေအားလုံးကျေးဇူးတင်ပါတယ်